อาตนาโดนเนี่ยนัทเอาง่ายชาวเศรษฐีก็จะได้เกิดท้องตัวอย่างคนเศรษฐีกูนี่ถ้ากูแล้วจะต้องเย่นัทเอาเศรษฐีกูเนี่ยมาละจะเศรษฐีกูเย่มาในได้ในตาจีบอยู่ในขยายโมกุมอยู่นาวไปป้ามาเลี้ยงจ้องได้ประวงจะมาเหมือนเดือนเซียนจิบะพิโลอดีโมกุมอยู่ดี นี่เสียบีเปรอบเชื่อมโยงยี่ฟันเนี่ยโมกุมโยดุโยดามยาสุบังสิ่งจิบะอดีตมาปูซาทูตมาตะเบคันนาไหนฮอจะอัตโตเสียระนาโกชาบุยเจนอาจารย์อภัยเนตยาดิตนาโด ที่เนี่ยนวัดเป็นขันนากูเสบุญนาเด็กเห็นเสนาเมียพี่ใหญ่มากรุณากงโกอายุมีอยู่กาติจูเฟสโซอันโตวันนั้นปนามาอดีตกาถาโกยิสุปุโสเจพิสัตติญาญาอ๋อโยกับบากอดี ฮิบิยาเบมียังกาลังกรุณโดดีดกระดานี เทรังเกดโลกาฮิดายานาโทนโมมากรุณิกาตตาโยนาโทวินียะมิอาจวาตัตวาอิฉันนาสีบาลุลาดงดากงบงคาเดพินาธามีญาจินสินโนมิยะพยาดี กับกอดีฮิบิกรีกว่าอเยด้วยเดินชาดูเจนนอเลอาเบมียังยืดด้วยดังตาพบยาจึงหาไม่สนในมาโดกาลังเลอาเดินเชยดินีกว่าสิจารุกาลับบลุโลกาอิดายาตาดาโลกาอิจูสีบวาโลกาอดีตโลกเอรานิโอซาอันเดชเลเองา มิได้จีมาตมีตานินเดชาสนิสุญญีหูเจดีท้าเวงาเดสุลงเขยนอมุโรโกกรณ์ดอกพิอาพิยันยิ่งจูโกอาทุดอมุยาดีพิบิเขรังเลชิมยันลุอาเดสงเลยนลุมเสวันกุโรอีเปมันยันดุกระดาบวัดดานันจิงพามยาสวายอดอมุเกียชาลีบี มหากรุณิกาตัตตะวามยาเยวตาเกตุตนาชิกเขมากรุณาสิมเชดอมุโตตัตตะนาตัตตะวินิยามยาสวาตัตวาอิฉันนาสีบาลโลลาดองดากงบองคาเดพินาธามีญาทุชินโนมยะพยาอานโมโยติปยองเปาะมังโกลโย กระโยจูสิโคจินดีอาทุเววดูเส้นเสมาดุยพิบาสินาดีเชรนาโกชาบุยเจอปัยเนเชรนาสุรา ดูเรียสิ่งนั้นลงมานี่ใช่จริงนะเพื่อพิจิตรอายามิโยกุสิญญ์บีโรขอสุราพิจิตรแล้วก็ดูเรียฮะตั้งโมทาบีมีแต่โนมีแต่โนโนต้องพิจารณ์เลยเต็งซีจารณ์เลย โลลาจาเร่ดาวดาจาเร่สุเรอยาเรียเชรนาลุคอลัยทาเอพิชเอทุกที่ยามันเองมาเชรนาลุตรงเนี้ยสักลูกนี่ที่เมื่อสุรุษีน้องกินเนี่ยประเด็นลาลุษีพระมียาเยรนาเจ้าเมียเยรนาช่วยเยรนางุยเยรนาสาธิพิชิ โลกามาตัมบูชีบีลูไรลูไรเมียนูเรยาริโกเยรนาลุขอจาพิจ
Dari lalu sudah mahu. Dulu ha, bibi tu jenwe bapa tadi ya dah dekamale. Tadi ni na, tadi ni na, sih tunggu cakap. Pasang tadi ku jen na lu kaja dah lese. Mewah la ni tadi ku cipi lo. Bibi tu ye, na long seiwang. Ejam mugu yasin apa? Senilu ejam biru. Tadi aku cuci ni ada bila deh. Amian denu, amian denu aku ya ada. Ani ejam biru itu aja. Tayarana, tamirana. Taru yoyi ti tamida yeji chamya. Tepau jaga bila doang. Nyeisaran ni itu, tadi aku cipi lo, bila dia senggalu ejamu ya si jalan, roti ini titi sore, pasien cemjemu, mulyom mugu ya si nafsu doja, tadi aku le jiran nafsu, nyamalu biori gay, maju cara nafsu, sekeka solusi, terusan ini le malave. Nantong tongwe, si dunga, si menyendi, miyadunu si kejale, si miengu lewe, yerana apsi, matajare, lulogama, si zeyosa, chanda zonglu, manuta dukha lu, suretheme, miyadun chanda dukha, yasi dukha, sajewre me mepsinde, Terus jauhri menyaksi deh, yerana kono barah mah, sen yerana, mien yerana sura bahar kong. Seni mien ni gulebe, mesu ya zari ka yerana apsi tamat aja. Toto tutep jangle lade, digini kemal, senha yerana apsi ka yuliyo tuabi, mienga le yerana apsi ka yuliyo tuabi bo. Senang ni lede kama dah tungca jalan, sedu. Senyeran nama senyeran nado, tapi lo matungca lo bubo. Ero yeran asure ya halve. Lumia suka tamu tak biro. Amian tenu si de kai kama dah. Luriha yeran nalo khajar, sedu. Debianji mesurusi. Pura pada waktu rosin ini nak cire kama saya no, yang dia tangga, mimpi tu kugu ya, pura dama tangga gula be, serenalu kaca, macam le, alam yang nubuh kau nojo, yang sura pukumnya poma, semanet dama sura pora cinte. Semana demagu cinta umat, semana tangga sura pora sendiri. Piyapo bu sura le, emi demak kaya nepo. Kaya, siapa nalu khosuya le, ache, acang cinya ngam yusi le kem. Lu alu seguin zambiro, emi antenusi le, ya gule, siapa nalu khoye, piyapo enare kama. Duri aloha, yasabhyāgu leo chimo shikhoja. Duri dhamaka, nanti bhyamāri haleve, yasabhyāgu leo chimo shikhoja re. Phayyāma pshikhe, launoli muipala re chenga vienne. Phayyāna launo sore adine, bhyamājiri ka sa. Piyan lao no liu leo chi mo shi kukhe jane. Piyan lao no liha poruin papure bukurein di jane me. Miao ayyanku yenna mu biro kona poha lan lo. So yap bire kama loka yidikulo ngu chilai de. Tila tamari piyanya. Yichen aapshen ture taale buku shila lo sura chiro. Dudare de magamu,
Nan di bia ma ri ta ta lo ka yi ta ku long ma de me. Phaya long ni phit chin la de parami bong swan a ri cha mu lo. Phaya long ni de ta de pugu ma shi di twet cha mu. Ekon hamatami nokata. Sitho hamatami nokata, titho hamatami nokata. Nga ha lo ka ye khaw bia atho thai phit de. Nga loka re chimya de, nga loka re chimwa de de buku pshite sure taka tungungu yewanra pyosuke. Ero, Buddha yerana alaunleya poze ngapene, yasabya launo ligu, tanda loka yi taku lunga, adinya sire lunabya madarawari ha, pya launo ligu uti biro. Nyamnya nunu shikhoga jalo siti kata. Sewe zabi puzo mugu kaya lo bodaha yerana lo turu sura pshete. Payaapse lare kamaleve. Yasavyaya soma diyago na yuchare pokuriha. Yasavyaga luelo chapoko yonji kogwe jemishi jarao. Dajamu. Phaya ko da le tamya tanu ku kwe ja da phit daw ja Buddha mi tarana Myaswa bhaya di da le nga ko ye ku kwe ya phit de natthi mi tarana inya Buddha mi tarana wara Phaya ga lwe bi ku kwe ya ma shi bu lo a lo nga a ti ma pyu lan da phit daw ja Saiti kata Ludainga miyadanu tar chodo jau yerana lo sura niyama. Phaya yerana dale ludainga miyadanu rapshite tura sura. Darin lalo sa. Yerana sura ya tambu chi maare. Loki ni ne. Sisi ni ne. Loki osari ne. Naisa lo miyala o. Tambu miye maare. Lontamu chimalare pisirigu sunlu biro. Yaswa biyago puso jara kogwa jara pshidoja. Pura ye tamuha lon chimara pshilu. Tambu chimara u taulu shenne pura yera nabe lu tiro soge. Naishen se amasilu atula. Tunyire puku masidi tuja. Tiche ku tau talu shenne pya yera nabe. Don't leva tadana, lady chinang, water day, barwi, shima, payada susura, bobot hapsidoja, kabama duigwe hapsidoja, levi, sierena, anoma tata priboga, to get bonga, barwi, shide, puku, madale, yes of yago, putiwe, yaja rapside, dajamu, ti cheku, tautalusian, a buddha, yeranalu, whatever that went to Rosiniha, yes of yago, yerana, apsi, Tamma piro, kogwe sika jare, yaswa bhyaya hoja soma re, soma diyaro re ule, yerana apshe tamma kogwe jare, yaswa bhyaya soma diyaro dang, raina chintong lu, kilita adwari, kongsin dware, riya tangare ule ve, yerana apshe kogwe sika jare, puravata vini fu, phyadiya tangahale ve, yerana apshe de lu, Mokudita yeranamye ma nechare pukuri. Pago shabwebi pago tambo thayam le. Yaburaya sauma alu ya. Tayang sata alu sure. Trintwe pesiri. Shachan su zambiro. To trintwe pesiri yashi lare kama. Dabwa ma. Chana jye wangmu. Pavakhiyu pshatane kama tata tata pshatane ne nizeya, saseya, voseya, machamamaya, seva kuseya, lo sure. Pavaya phulomu thangku pshetu. Dachayera nari re, tamoshi re, paramyaru, nila ro sure, twintwe yara napisiri u, shabu jaraha, tamandudaru utre,
တမိုးကြီးလာတယ်လို့ပဲဆိုရမှာဖြစ်တယ်။သို့တော့အရိယာသူတော်စင်တို့ရဲ့ရှုထောင့်ကကြည့်မယ်ဆိုရင်ပရမယာတို့နီလာတို့ဆိုတဲ့တွင်းတွက်ပစ္စည်းတွေရဲ့တမိုးဟာအကန့်အသတ်ရှိတယ်။ဒီကနေ့ပေါက်နေတဲ့ဈေးတွေနဲ့ပြောရင်တော့မှပဲအကန့်အသတ်ရှိတယ်ပေါ့။အဲတော့ယရနာပစ္စည်းရဲ့အကန့်အသတ်တွေပစ္စည်းကအကန့်အသတ်ရှိုံများမကပိုင်းဆိုင်ခွင့်အတိုင်းအတာလည်းပဲအကန့်အသတ်ရှိတယ်။ယရနာပစ္စည်းကိုပိုင်းဆိုင်တဲ့ပုဂ္ဂိုလ်ဟာတဘောကတခန္ဓာမသေးဆုံးမီအတွင်းနေတာဒီယရနာပစ္စည်းကိုပိုင်းဆိုင်ခွင့်ရတာဖြစ်တယ်။ထိုယရနာပစ္စည်းရဲ့အကျိုးပြုတဲ့အတိုင်းအတာလည်းအကန့်အသတ်ရှိတယ်လို့အဲ့ဒါလို့လူတွေမျက်မျက်နှူနှူရှာပွေးနေကြတဲ့တန်ဖိုးကြီးမားတဲ့ဒီယရနာတွေဟာရှာသင့်တဲ့ယရနာလားလို့ဆိုလောကီရှုတော်ကကြည့်ရင်တော့ရှာကြရမယ်ယရနာတွေပဲမျက်မျက်နှူနှူရှာပွေးရမှာရှာပွေးကြရမယ်စုဆောင်းကြရမယ်သို့တော့အဲ့ဒီတဲ့တန်ဖိုးကြီးမားတဲ့ယရနာတွေရှိသေးတယ်ဆိုတာကိုတော့တတိထားဖို့လိုအပ်တယ်ပေါ့လောကီတွင်တွေ့ယရနာတွေတဲ့တန်ဖိုးရှိတဲ့အရာကိုမရလိုက်ဘူးဆိုလို့ရှိရင်ပဂရိယရနာပစ္စည်းမရတဲ့ပုဂ္ဂိုလ်ကသူများလိုသုံးညနိုင်သုံးဝှချနိုင်ဝှစားညနိုင်စားဆိုတာမလုံးနိုင်ုံသာဖြစ်ပဲအရိယသူတော်စင်တို့ရဲ့မျက်မျက်နှူးနှူးအာကိုယုံကြည်တဲ့ယရနာပစ္စည်းမျိုးကိုမရလိုက်ဘူးဆိုရင်တန်တရားမှာဒုက္ခအမျိုးမျိုးနဲ့ကြုံတွေ့နိုင်တယ်ဆိုတာကိုတတိရှိချရမှာဖြစ်တယ်တတိနဲ့တမ္ပစင်ညဘယ်ကိစ္စမှာပဲဖြစ်ဖြစ်ဒုရှာဝေးနေတဲ့ယရနာတွေဟာလမ်းဆုံးလားဒီတဲ့ကောင်းတဲ့ယရနာတွေတို့ဘာရှာသင့်သေးတယ်လဲဆိုတာကိုမြတ်ဗုဒ္ဓရဲ့ဆုံးမတရားတော်တွေကိုသိရှိနားလည်ပြီးတော့မိမိတို့ရဲ့အသိဉာဏ်ဖြင့်ရှာသိရှာတိုက်တဲ့ယရနာပစ္စည်းတွေဘာတွေရှိသေးတယ်လဲဆိုတာမြတ်စွာဘုရားကသူတော်ဥစ္စာ9ဖြားဆိုပြီးတော့ဟောထားတယ်အဲ့ဒီသူတော်ဥစ္စာ9ဖြားဆိုတာဟောထားတဲ့ယရနာ9ပါးပဲဖြစ်တယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားဟောထားတဲ့ယရနာ9ပါးဆိုတာဒီကနေ့လူတွေမျက်မျက်နှူနှူရှာပွေးနေကြတဲ့ယရနာတွေတဲ့တန်ဖိုးရှိတယ်။ဘာကြောင့်တန်ဖိုးရှိတာတော့ဆိုရင်တွင်းထဲမှာရက်ပြီးတော့ရှာရတဲ့2 for ရှာဝေရတဲ့ယရနာတွေဟာဟောဒီအရိယသူတော်စင်တွေမျက်နှူးတဲ့ယရနာ9မျိုးမရှိတဲ့ပုဂ္ဂိုလ်ဟာတမန်လူတွေရှာနေကြတဲ့ယရနာမျိုးကိုလည်းရဖို့ခဲရင်တဲ့အကယ်၍သာမြတ်စွာဘုရားဟောတဲ့ယရနာတွေကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်လောကီယရနာဆိုတာဟာအလွယ်တကူနဲ့ပိုင်ဆိုင်ခွင့်ရရှိသွားကြမှာဖြစ်တယ်။အဲ့ဒီယရနာ9ပါးဆိုတာကိုမှတ်သားပြီးတော့လောကီယရနာတွေကိုသာရှာယုံမြတ်မကဘဝရဲ့ယရနာလို့ခေါ်ရမယ်တတ္တာသီလခီရိဥတ္တပစာကသုတစာကပညာဆိုတဲ့ဒီယရနာတွေကိုလည်းပဲတို့တွေရှာကြရမှာဖြစ်တယ်လို့ဆိုတာကိုတတိထားကြဖို့လိုအပ်တယ်ပေါ့ဒီနေရာမှာမဂ္ဂတိဝလင်္ကာရေးသားသွားတဲ့မန္တိဆရာတော်ကြီးကတရားနဲ့တွင်းတွက်ပစ္စည်းဒီဘဝရဲ့ယရနာတွေနဲ့တွင်းတွက်ပစ္စည်းယရနာတွေကိုနှိုင်းရှင်ပြီးတော့ဖော်ပြသွားတာရှိတယ်။နော်။ခொနစ်မဟာယရနာတိယရနာ9ပါးရှိတယ်တဲ့။မဟာယရနာအလွန်မြတ်နှုတ်ဝဲကောင်းတဲ့ယရနာ9ပါးရှိတယ်။တတ္ထာပတ္တယာတတ္ထာဆိုတဲ့လူတွေရဲ့ယင်တဲ့နှလုံးထဲမှာရှိတဲ့ဖြစ်ပေါ်လာတတ်တဲ့ကံကြီးအကျိုးကိုယုံကြည်လက်ခံတယ်ကုသိုလ်ကောင်းမှုလုပ်ဖို့စိတ်ဝင်စားတယ်ဆိုတော့တရားဟာတကယ်ပရမညာအစစ်ပါ
ปรมญาเยรณาကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ဟာတဘောမြတ်တာချမ်းသာဒုက္ခရနိုင်တာဖြစ်တယ်။တဏ္ဍာဆိုတဲ့ပရမญาတို့ကြီးကိုပိုင်ဆိုင်ထားပြီဆိုလို့ရှိရင်တော့တတံတရားလုံးချမ်းသာဒုက္ခရရမြတ်မကနိဗ္ဗာန်ထိအောင်ရောက်ရှိသွားနိုင်တယ်လို့သူတို့ဆိုတာပေါ့နော်။အဲ့ဒါကြောင့်မလို့တွင်းတွဲပရမญาကိုဒါမရှာဘဲနဲ့ကိုယ်ယင်တဲ့ကတဏ္ဍာဆိုတဲ့စွမ်းအားကိုလည်းညှင့်တင်ပေး
ဘုရားဘာသာဝင်သူတော်စင်တွေမှာအခြေခံအပြည့်ရှိတယ်လို့ပြောအဲ့ဒီရှိနေတဲ့တရားဟာတရားတရားကိုယုံကြည်တယ်လို့မြန်မာတွေကပဒပြန်တယ်ယုံကြည်တယ်လို့တမန်အပြည့်ပြန်မယ်ဆိုလို့ရှိရင်ယုံတယ်ဆိုတာဟောလူပြောယုံတယ်ဒီလူပြောယုံတယ်ဆိုတဲ့ယုံမှုတွေလား လက္ခဏာတွေလားလို့ဆိုတယ်ဒီလိုဆိုလိုတာမဟုတ်ဘူးတရားဆိုတဲ့တဘာဝတရားဟာတတ္ထဟတိတထာဂတ္တဗောဓိဉ်လို့ဆိုတဲ့အတိုင်းမြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တာတရားလို့ခေါ်တယ်မြတ်စွာဘုရားရဲ့ဖွင့်ဆိုချက်အတိပ္ပယယတတ္ထဟတိတထာဂတ္တဗောဓိတထာဂတ္တမြတ်စွာဘုရားရဲ့ဗောဓိ တပည့်ညွတ်ညံတော်ကြီးကိုတတ္ထဟတိယုံကြည်တယ်မြတ်စွာဘုရားဟာလောကမှာအတိညာဉ်ရှိဆုံးပုဂ္ဂိုလ်ဖြစ်တယ်အမှန်တရားကိုထိုးထွင်းသိတယ်ဘုရားဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာလုံးဝမှားယွင်းမှုမရှိဘူးဒါကြောင့်ဘုရားရဲ့အတိညာဉ်ကိုယုံကြည်တယ်ဆိုတဲ့ယုံကြည်မှုဟာနောက်ဆက်တွဲ တန်ဖိုးကြီးမားတဲ့ကုသိုလ်တရားတွေဖြစ်ပွားဖို့အတွက်အစပထမပဲဖြစ်တယ်နော်။လောကမှာလူတွေယုံကြည်တယ်ဆိုတာမျိုးမျိုးရှိတဲ့ထဲမှာဘုရားဝါသာဝင်တို့ရဲ့ယုံကြည်မှုဆိုဒီမှာမြတ်စွာဘုရားရဲ့အဆုံးအမကိုယုံကြည်တာဒါဖြစ်တယ်။မြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တာဒါဖြစ်တယ်။တခြားဘာသာတွေရဲ့ယုံကြည်မှုကိုကြည့်မယ်ဆိုလို့ရှိရင်သူတို့မှလည်းယုံကြည်တယ်ဆိုတဲ့တရား သူတို့ယုံကြည်တာဘာယုံကြည်တာလို့ဆိုရင်ဖရာသခင်ရဲ့တကူတော်အနန္တတကူတော်ဆိုတာကိုယုံကြည်တာဖြစ်တယ်ဘုရားဝါသာဝင်တွေကတကူတော်ကိုယုံကြည်တာမဟုတ်ဘူးအတိညာဉ်ကိုယုံကြည်တာဒါပိဋကစာပေမှာဖရာရဲ့အစွမ်းတကူကိုယုံကြည်တယ်လို့ဘယ်နေရာမှာဖွင့်ဆိုထားတာမရှိဘူးယုံကြည်တယ်ဆိုတဲ့တရားတရားသည် မြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တာသာဖြစ်တယ်ဒီနေရာမှာစဉ်းစားကြည့်တကူယုံကြည်တာနဲ့အတိညာဉ်ယုံကြည်တာနောက်ဆက်တွဲဖြစ်ပေါ်လာနိုင်တဲ့အခြေအနေတွေဘယ်လိုရှိသလဲတကူနဲ့တကူမတူဘူးအတိညာဉ်ကိုယုံကြည်တယ်တကူကိုယုံကြည်တယ်အဲ့ဒီယုံကြည်မှုရဲ့နောက်ဆက်တွဲဖြစ်ပေါ်လာမယ့်အခြေအနေတွေကိုအလေးနဲ့ထားစဉ်းစားကြည့်တကူယုံကြည်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာ တကူရှင်ရဲ့မမဲ့နေကိုမျောလင်းနေမှာတေးချတယ်ဘယ်တော့များတကူတော်နဲ့ငါမမလဲလို့အစွမ်းတကူယုံကြည်တဲ့ပုဂ္ဂိုလ်ရာဖရာသခင်ကမတော်မှုမဲ့နေကိုပဲမျောလင်းနေမှာပဲဖြစ်တယ်အဲ့ဒီကလေးကသူဟာဖရာသခင်ရဲ့မလိန်နုံနုံမျောကိုပြီးတော့တကူတော်အနန္တကိုတန်တာနေမဲ့ပုဂ္ဂိုလ်မျိုးသားဖြစ်တာ အေးအတိညာဉ်ကိုယုံကြည်တဲ့ပုဂ္ဂိုလ်ကြတော့ဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဒါလုံးရမယ်လို့ပြောထားတယ်ဒါမလုံးရဘူးလို့ဆုံးမထားတယ်လုံးတင်တာနဲ့မလုံးတင်တာခွဲခြားဆုံးမထားတယ်အဲ့တော့မလုံးတင်တာဒိုလ်ရှောင်ရမှာဖြစ်တယ်လုံးတင်တာကိုလုံးရမှာဖြစ်တယ်ဆိုကိုအားကိုကိုတဲ့စိတ်တွေနဲ့မကောင်းတာတွေကိုရှောင်မလုံးတင်တာတွေကိုရှောင်လုံးတင်တာတွေကိုလုံးဆောင်ခြင်းဖြင့်ကောင်းကျ
to Mimi Didale, Mimi, go away, Pitte, Sure, Kan Yu Chene, a B1. Go, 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 Yonji Vido, go, Ago, go, Josa, the Dredger, Eri Poguha, Nanayare, Maleve, Tetan, Yaupi, now Soma, Nevan Chanda, Dio, Mimo Budon. Did the Chaja send a chino? The go Yonji and the go she, Mame Nego, Mioni Mabe Pitte.
အတိညာကိုယုံကြည်တယ်ဆိုရင်အတိညာရှိတဲ့ပုဂ္ဂိုလ်ရဲ့အဆုံးအမကိုလိုက်နာမှာဖြစ်တယ်။လိုက်နာခြင်းဟာအဓိကမျှော်လင့်နေခြင်းကအဓိကမဟုတ်ဘူး။မိမိကိုယ်တိုင်လုပ်ရမယ့်အလုပ်တွေကိုလုပ်မှသာလေဘဝမှာကြီးပွားတိုးတက်တယ်ဆိုတာအမှန်တမ်းထင်ရှားတယ်။ဆုတောင်းနေုံနဲ့ဘာတစ်ခုမှမဖြစ်ဘူး။နော်ပရဉ္စတွင်တွေ့ပစ္စည်းရခြင်းထိုင်းဆူတောင်းနေလို့ ਨੇ ရမယ်ဆိုလို့ရှိရင်လူတိုင်းဟာဘာမှလုပ်စရာမလိုဘူးဖျားအိုပန်းထိုးပြီးထိုင်းဆူတောင်းတာ ਨੇ အိမ်မော်ပရဉ္စတုံးကြီးရောက်လာမှာဖြစ်တယ်အဲ့ဒီလူရောရနိုင်တာရှိလားဆိုမရှိဘူးဘာလို့ရကိုယ်တိုင်ဆင်းရတွင်တူတဲ့ပုဂ္ဂိုလ်ကတူတယ်ရှာတဲ့ပုဂ္ဂိုလ်ကရှာတယ်ငွေချေးပေးပြီးတော့ဝယ်တယ်ပဲနေရမျိုးမှာပရမညာထွက်နိုင်တယ်ဆိုတာအခြေခံပညာတွေသိထားရတယ်ပရမညာရဲ့တန်ဖိုးကိုလည်းဆုံးဖြတ်နိုင်စွမ်းရှိရဟောတော့ကိုလိုရမယ့်အလုပ်တွေကအများကြီးပဲဤလောကမှာလက်တွေ့ကြတာကိုညှင်းပယ်ပြီးတော့လက်တွေ့မကြပြီးမျောကိုးနေတဲ့အရာမျိုးကိုဘယ်တော့မှအာမကိုသင့်ဘူးဆိုတာမှတ်ထားဖို့အေးတတ္တဆိုတာဟာပရမယယရဏနဲ့အလားတရံတူတယ်တဲ့ဘုရားဘာသာဝင်တွေဟာမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်လို့ဘုရားကကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်ဆိုတာလည်းလက်ခံတယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ဆိုတာလည်းလက်ခံတယ်ဘုရားရဲ့အဆုံးအမကိုလက်ခံလက်ခံယုံကြည်ကြည့်တဲ့ကြောင့်အကုသိုလ်တွေရှောင်ကျင်တယ်ကုသိုလ်ကောင်းမှုတွေကိုပြုလုပ်တယ်အကုသိုလ်ကိုရှောင်ကျင်ခြင်းကုသိုလ်ကောင်းမှုကိုပြုလုပ်ခြင်းဖြင့်ဘဝအစဉ်တန်းဟာတပြေပြေမြင့်သွားတာပဲဖြစ်တယ်ပေါ့ဒါဟာတတ္တရဲ့စွမ်းအားယုံကြည်လက်ခံမှုကြောင့်ဖြစ်ပေါ်လာတာလို့သူဆုလို့တယ်နတ်ပြည်ကတာဝရိန္ဒနတ်ပြည်မှာရှိကြတဲ့နတ်တွေတရာရဲ့တန်ဖိုးကိုသိကြနတ်တူသုတိစိတ်ကြတော့မယ်ဆိုလို့ရှင်အတိတ်ဓမိတ်တွေဖြစ်ပေါ်လာတယ်ပန်ထားတဲ့ပန်ညှိုးလာတယ်ဝတ်ထားတဲ့အဝတ်နှွမ်းလာတယ်ခန္ဓာကိုယ်ရုပ်အစင်ကြဆင်းလာတယ်ယိုယွင်းလာတယ်ခြိုင်းရကချွေးယိုလာတယ်နေရာထိုင်ရာမပြောတော့ဘူးဆိုရင်အဲ့ဒီနတ်ဟာသေဖို့နေလာတယ်အဲ့ဒီလိုသေဆုံးကနေနတ်ကိုမိတ်ဆွေနတ်တွေကနန္ဒုံဥယျာဉ်ကြီးတဲ့ဆွဲခေါ်ပြီးတော့စကားသုံးခွန်းနဲ့မှားလိုက်ကြတယ်။တကယ်ချင်းအာမငယ်နဲ့ဒီဘွားကသိလို့ရှိရင်မင်းသူဂတိဘုံကိုရောက်အောင်သွား။သူဂတိဘုံရောက်တဲ့အခါမှာအကောင်ဆုံးသောလတ်လာဘယရနာကိုရအောင်ယူ။အဲ့ဒီယရနာကြီးကိုမင်းပန်းဆိုင်ဖို့ဆုပ်ကင်ထားရမှာဖြစ်တယ်။စကားသုံးခွန်းကိုမှားလိုက်တာဖြစ်အဲ့ဒီစကားသုံးခွန်းရဲ့အဓိပ္ပာယ်ကဒါသူတိဘုံကိုသွားဆိုတာလူပြေကိုပြောတာ။နတ်တွေကလူတွေရဲ့တန်ဖိုးကိုအမှန်တမ်းသိတယ်။လူဘုံရဲ့တန်ဖိုးကိုသိတယ်။ဘာကြောင့်လဲ။လူပြေမှာကုသိုလ်လုပ်နိုင်တယ်။ဒါနာကောင်းမှုလုပ်တာ၊သီလဆောင်တည်တာ၊တရားဓမ္မကျင့်သုံးတာလူပြေမှာကုသိုလ်မှန်သမျှလုပ်ခွင့်ရှိတယ်။ဒါကြောင့်မို့လူဘုံဟာတကယ်သူတိဘုံစီဘွားရှာလို့အကောင်းဆုံးပုံလို့ဒီလိုဆိုလိုတာပေါ့အေးအကောင်းဆုံးသောယေရနာအကောင်းဆုံးသောလတ်လဘကိုရအောင်ယူဆိုတာတခြားဟာပြောတာမဟုတ်ဘူးတတ္ထာဆိုတဲ့ပရမညာကိုပိုင်ဆိုင်အောင်လုပ်ပါလို့ဒီလိုဆိုလိုတာပဲဖြစ်တယ်မင်းတရားတရားရှိပြီဆိုရင်သီလရှိဖို့လည်းမခဲရင်ဘူးဒါနကောင်းမှုပြုဖို့လည်းမခဲရင်ဘူးအေးဒါနသီလလုပ်ပြီဆိုလို့ရှိရင်နတ်ပြည်ရောက်လာဖို့ဆိုတာပြေဆုံးလုံးောက်တဲ့အကြောင်းတရားတွေဖြစ်သွားပြီ။ဒါကြောင့်မို့လို့သူတို့ကမှားတယ်။အဲ့ဒီတတ္ထာဆိုတဲ့ယေရနာကိုပိုင်ဆိုင်အောင်ကြိုးစားတဲ့ပိုင်ဆိုင်ပြီးတဲ့အခါအဲ့ဒါကိုခိုင်မာအောင်ဆုပ်ကင်ထားဖို့ကြိုးစားပါလို့ဆိုတာ။တတ္ထာလည်းရှိရမယ်။ခိုင်မြဲလေခိုင်မြဲအောင်ကြိုးစားရမယ်။ဆိုလိုတာကနတ်ပြည်ရောက်ဖို့ကောင်းကောင်းတဲ့ဘုံဘဝရောက်ဖို့တတ္ထာဟာဘလောက်အရေးကြီးတယ်ဆိုတာ။ရေးကြည့်တာဖြစ်။ဒါကြောင့်မို့လို့မန္တလေးဆရာတော်ကြီးကတရားကိုဗတ္တမြာလို့ပြောခဲ့တာဖြစ်နေတယ်။ဗတ္တမြာတစ်လုံးပိုင်ဆိုင်လိုက်လို့ရှိရင်ဒီပုဂ္ဂိုလ်ဟာစိစေဥစ္စာတွေတော်တော်များများပိုင်ဆိုင်သွားနိုင်တာဖြစ်တော့ကြ။
Tadago, Bremiano, Pura, Chit. Eh? Yes, of Yaga. Allow Gabby Luigi and made it, make on with Chile, Chimale, Chit. Came to that, wait down, put it at that, the town. He may go to the Champo Guri, may the Mupi Gom Chile. Alawaga, Piluji and Mira came to that wait and burrita that Tiloka mad a council no Yerana Osasura Baba Lede. Itamaburi swim Chijama, Permiaru, Nilaru, Tari Chijama, Shuiru, Muiru. Anyway, 20 Pisidu. Tambuchi, Trindu Pisidu, she got chilling. Yes, of Yaga. Tambuchi, Trindu, Yerana Pisidi, Mapshe Vene, Papshe, Tanti, Da, Waitam, Puri, Tata, Ditan. Logama, Tambuchi's own Pisios, Asura, the Cham of Pure, Tata. Kudu Kamu, Poma, Sigwinsare. Yes, of Yaya, Dinango, Yon Chibi. Piazza, one, I line, I chin down it, Tata, Pshit. อ๋ออาลาวกะปิฎูจีเนี่ยเมโกงผีเกะดีผีหาพยานะสุลงผีเกะน่ะဖြစ်တယ်ကတောဗျာဆောဗျာတော့ငါလည်းပဲဒီเมโกงเนี่ยဒီအဖြေဟာရှိခဲ့တယ်လောကမှာလောကလူသားတွေရဲ့အမျက်ဆုံးယရနာဟာပါလဲလို့ဆိုရင်တတ္တဟာအမျက်ဆုံးယရနာလို့ဖရာတွေကဖြေခဲ့တယ်လောကလူသားတွေကဖြေလို့ရှိရင်တမျိုးဖြေမှာဖြစ်တယ် အေးမြတ်စွာဘုရားကအဖြေပေးခဲ့တာတတ္ထာလို့ဆိုဘာကြောင့်လို့ဆိုရင်တတ္ထာဆိုတဲ့တရားယင်နဲ့နှလုံးထဲမှာရှိလာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတရားစွမ်းအားကြောင့်ကုသကောင်းမှုတွေပြုလုပ်သည့်အတွက်ကြောင့်လူချမ်းသာနတ်ချမ်းသာဆိုတာတွေအလုံးနောက်ဆုံးမှာနိဗ္ဗာန်ချမ်းသာထည့်အောင်ရရှိသွားနိုင်တဲ့လမ်းဟာပွင့်သွားတာပဲဖြစ်တယ်ပရမညာတလုံးကိုပိုင်ဆိုင်လိုက်ရတဲ့ပုဂ္ဂိုလ်
ดาสุเรปริมยาหูไปใส่ไรเองอ่ะทีบัวเรมากาหูเพราะว่าเสสมาฉันมาจ่อยว่าเรปกุมิวพิษตอนไหนเนี่ยถ้าจะมูเยรนากูชาบุเอจินสุเรนี่ยมาโลกาลุริตามุทาเรปริมยาหูนีลารูว่าชามันอีจานเนี่ยตถาสุราอุเรชาบุตริทามุปกูยินเนนลงเนมาสีเรตราสวาอาริพิมพียมาพิเดมันตาทาบุลวดฮอบีตระกูบรมยาเยรนาเนี่ยเต็นซาบีรบย่อเลยตระศีลาบีส่วนนั่งแท้ชายาเมเยรนาปิสีตะคู่กับมาร้อนส่วนตีละกุจินเดียแล้วก็มากุจินเดียเปียบยันตัวลุชินซีซีโอซาริเลเปียบยันตัวระเดซีซีโอซาริเปียบยันตัวระเดถ้าจะว่ากุจินเดียก็มองชูซาอัตโตจาวกุจินเดียก็เอริตีละสุดเลยกุจินเดียฮะชูเสียมาพิจิตรมันนี่เสียรอยิ่งตีละเปลเล่เปลเล่ยรนาเนตินซาบีโรตีละกุโรเปลเล่ลุตรงเลยเปลเล่ฮะจุดด้วยปิสีโรมโหฟูมกองายาเรียพิจิตรมกองายาเรเปลเล่ฮะชูเซนวินเล่นนี่รับเชิญด้วยตีละเปลเล่เปลเล่ยรนาเนนาดรันดูเร่โลกาดูเร่ฮะเปลเล่กุเลเวเลสเวลโลบีโรมีอันเดนูเซนยารับเชิญด้วยเยรนาปิสีเตมิวเวพเชติปองเอเปลเล่ยรนาเซนทาลุลุยเอลลาบาฮะกันตาชิวาเร่เปลเล่ด้วยลีเลเวนเซนทาลุลาเร่สุราเลียเปลเล่ยอจุติยามูลุดิลุบโยบตัวโตปเลยรนาเซนทาเรปุกุกุปะดูกามาเลเลโอชิมามโหฟูปะดูกามาเลดัมโมทามามโหฟูลูโกดัมโมมทาเวเนปเลกุโรมยสีจางองจาเลยเมตีละเยดนาลุตีละสุเรปเลยสิมยันทาวีสุรุชินโนลูจีเวฟชิพิลูเงเวฟชิพิทีลูกาโกเชนเดียกาวเนเมียรันตีละลงยงเนสุบีดีซาจาดีซาจายันตังอาริกูลูริกะบาจาอายุตีปีจาลาเรสุยตีละจาวผิด
ตีละจองผิดตีละไม่ศีลรู้สวยอยู่ที่ไปจําหมอผู้ตีละหาตําโมทายะแม้อย่าตะคุผิดเลยบ่มีมีรู้ตายเยรณาศีลผิดตัวได้อาคามาวิบากะสิกโคจะได้เมญรู้จะได้บ้าจองตีละสวยเลยปลัยเยรณาไต่ใส่ตัวลูกสิกโคราผิดเลยบ่ตีละโกสิกโคจะราผิดตาธนารมมา ตีละเนี่ยเว้ยอเส้นตั้งกูคั่วช้าน่ะผิดยามบัวยောက်ละได้คํามาตีละกูชื่อว่าสอดตีแก่เลยสอดตีหมู่ชื่อไปจ่าได้ปกกว่าเทจีวาจีขอน่ะเว้ยตีละสอดตีละนอกจ่าได้ปกกว่าเทแก่ผิดอ่ะเออตีละเนี่ยตําโบตีละเนี่ยเว้ยตําโบท่าล่ะสมมุติตังฆาริอไตวัยเนี่ยมา ตีละเยตัมโมบลောက်ท้าได้เลยรู้สิยะหันတော်တပါးဟာထိုးတွင်တည်ရမယ်တရားအဖြစ်ပုထုဇဉ်ပုဂ္ဂိုလ်ဖြစ်နေတယ်တို့တော့ကိုရင်တပါးကသောတပန်ဖြစ်နေတယ်တို့ဘုရဟန္တာဖြစ်နေကိုရင်ကတရားသူတရားမြတ်ရထားလို့ရဟန္တာဖြစ်နေတယ်ရဟန္တော်ကပုထုဇဉ်ရဟန်းမြတ်တာဖြစ်တယ် အဲ့ဒီနေရာမှာသောတပန်ယဟန္တာဖြစ်နေတယ်သောတပန်ဖြစ်နေတယ်ကိုယင်ယဟန္တာဖြစ်နေတယ်ကိုယင်ကပုထုဇဉ်ယဟန်ကိုရှိခိုးကြရှိခိုးရဘာကြောင့်ရှိခိုးတာလဲတရားသူတရားများကြောင့်လားလို့ဆိုမဟုတ်ဘူးတိလာကြောင့်ရှိခိုးတာအဲ့တော့သာသနာတော်မှာအကြီးငယ်စင်နာကိုကတိလာနဲ့စင်နာတာဖြစ်တယ်ဟောဒါကြောင့်ဘုရားတိလာဟာမေတ္တာမှာအရေးကြီးတယ် လူတော်ကမှာလည်းပဲငါးပါးတိလလုံတဲ့ပုဂ္ဂိုလ်ဟာဣဒ္ဓမတ္တမုမြင်မာတဲ့ပုဂ္ဂိုလ်ဖြစ်တယ်လူထဲမှာတိလယရဏဟာပလဲခဲ့သူစင်ကြယ်ဝင်းလက်ပြီးတော့မျက်နှာဝယ်ကောင်းတယ်လို့ဒါကြောင့်မို့တိလဆိုတာပလဲနဲ့အလားသဏ္ဍာန်တူတယ်ဒါကြောင့်မို့ပလဲယရဏရှာကြတယ်လို့တိလဆိုတဲ့ပလဲယရဏကိုလည်းပဲ ပိုင်ဆိုင်အောင်ကြိုးစားအထောက်ဖို့လိုအပ်တယ်ပလဲတွေမဝှစင်ရလို့ဝန်းနေစရာမရှိဘူးတီလပြည့်ရင်တော့ဝန်းနေစရာဖြစ်လိမ့်မယ်ဘာကြောင့်ဝန်းနေစရာဖြစ်တော့ဆိုလောကမှာပြဒနာတရား၅ပါးဆိုတာရှိတယ်ဩကာသတွေမှာပါတယ်ပြဒနာတရား၅ပါးပြဒနာတရား၅ပါးတွေမှာညာတိပြဒနာဆွေတွေမျိုးတွေပျက်စီးတာ ဘောဂပြဒနာစီစဉ်ဥစ္စာတွေပျက်စီးတာရောဂပြဒနာယောဂယရာအဲ့ဒီပြဒနာတရားတွေအတွက်လူတွေဟာစိတ်ပူကြသို့တော့စိတ်ပူတာပူတော်လည်းပဲအဲ့ဒီဆွေမျိုးတွေပျက်စီးလို့ပျက်စီးဥစ္စာပျက်စီးလို့ယောဂဖြစ်လို့အပင်ငယ်မရောက်ဘူးတဲ့အဲ့ဒီပျက်စီးမှုကြောင့်နိမ့်နိမ့်နာနာမဖြစ်ဘူး နိမ့်နိမ့်နာနာဖြစ်တဲ့ပြဒနာဘာလို့ဆိုရင်တီလာပြဒနာကိုချင်းတရားပျက်စီးသွားပြီဆိုရင်အပင်ငယ်ကျသွားနိုင်တယ်ဆင်းရဲဒုက္ခတွေနဲ့ကြုံနိုင်တယ်ဒိဋ္ဌိပြဒနာအယူဝါဒအမြင်ဆောင်သွားပြီဆိုလို့ရှိရင်လည်းပျက်စီးသွားပြီဆိုရင်လည်းအပင်ငယ်ကျနိုင်တယ်ဒါကြောင့်မို့ပြဒနာတရား၅ပါးထဲမှာတီလာပြဒနာနဲ့ဒိဋ္ဌိပြဒနာဟာအရေးကြီးတဲ့ပြဒနာတွေဖြစ်တယ်သို့တော်လူတွေကတီလာပြတ်လို့
ဘာကြောင့်မဖြစ်ကြတာလဲဆိုရင်တံမိုးကိုမတိလို့တာဖြစ်တယ်ပေါ့အရေးကြီးမှမတိလို့တာဖြစ်တယ်အေးဒါကြောင့်မို့ပလဲတဲ့တံမိုးရှိတာတိလာပဲဖြစ်တယ်ပလဲကိုမပိုင်ဆိုင်ရင်နေပါစေတိလာပိုင်ဆိုင်အောင်ကြိုးစားအားထုတ်အောင်မှာဖြစ်တယ်လို့ဒီလိုဆိုလို့ပေါ့နော်နောက်တစ်ခုကဟိရိနဲ့ပတ္တပတွဲပြီးတော့ပြောရအောင် ဟိရိဆိုတာမကောင်းတာလုံးရမှာကိုယွန့်ရှားတယ်ဆက်ဆုပ်တယ်ရှက်တယ်ပတ္တပါဆိုတာမကောင်းတာလုံးရမှာကိုယွန့်နေကြောက်တယ်ဥပမာမယ်တန်တုံးတုံးဟာမိဖုတ်ထားလို့ရဲနေတယ်ဆိုလို့ရှင်တန်တုံးကိုမကန်ရဲဘူး
သို့မဟုတ်အဲ့ဒီတန်တုံးမှာမစင်အညစ်အကြေးတွေလူးနေတယ်ဆိုရင်လည်းဘယ်သူမှမကင်ခြင်းဘူးမစင်အညစ်အကြေးတွေလူးနေတဲ့တန်တုံးတစ်တုံးကိုကင်ရမှာယွန်းတယ်ဆိုတာဟိရိရဲ့သဘောတရားမိဖုတ်တာလို့ရဲနေတော့ကိုယ်ပူမှာချောက်တယ်ဆိုတာမကောင်းမှုဒုစရိုက်တွေလုပ်မယ်ဆိုလို့ရှိရင်မကောင်းတဲ့အကျိုးတွေရမှာကြောက်တာဩတ္တပါဆိုလိုတာကယုံလို့မလောက်ထားရဲကြောက်လို့မလောက်ထားရဲဒီနှခုဆိုမဟုတ်တဲ့အလုပ်ကိုလောကလူသားတွေဟာမြင်းမြင်းရှက်ရှက်လုပ်နေကြတယ်မြင်းမြင်းရှက်ရှက်လုပ်နေဟိုအရှက်အကြောက်မဲ့တယ်လို့ခေါ်တယ်အရှက်ဆိုတာကိုယ့်ရဲ့သိခါကိုကိုထိမ့်သိမ့်တတ်ရမယ်အကြောက်ဆိုတာကိုယ့်ရဲ့ပတ်ဝန်းကျင်ကိုလေးစားမှုနဲ့ပတ်သက်တယ်ကိုယ့်သိခါကိုလေးစားတာကဟိရိပတ်ဝန်းကျင်ကိုအလေးထားတာကဩတ္တပါအဲ့ဒီဟိရိဥဒ္ဓပဆိုတဲ့တရားနှစ်ပါးဟာလောကလူတွေပိုင်ဆိုင်နေလို့ရှိရင်တိရိစ္ဆာန်နေတဲ့အဆင့်မြင့်နေဥမှာပဲဖြစ်တယ်ဒီတရားနှစ်ပါးလောကလူသားတွေအတွင်းကပျောက်ကွယ်သွားပြီဒီယရဏနှမျိုးလူတွေရဲ့တဏ္ဏကပျောက်ကွယ်သွားပြီဆိုရင်လူရဲ့အဆင့်တန်းဟာတိရိစ္ဆာန်အဆင့်တန်းထိလျှော့ချသွားပြီလို့ပဲမှတ်ပေဒါကြောင့်ဝိုဒီဟိရိဥဒ္ဓပတရားနှစ်ပါးကိုလောကပါလတရားလို့မြတ်စွာဘုရားကဟောထားတာဖြစ်တယ်။ယရနာတွေထဲမှာကြည့်လို့ရှင်ဟိရိကြော့ငွေဥတ္တရွှေနဲ့မန္တိဆရာတော်ကြီးကဟိရိကြော့ငွေဥတ္တရွှေဟိရိကငွေယရနာဥတ္တပကရွှေယရနာဒါနဲ့အဓိပ္ပာယ်တင်စားပြီးတော့ပြောတာ။ငွေဟာလည်းတန်ဖိုးရှိတယ်ရွှေဟာလည်းတန်ဖိုးရှိတယ်ရွှေငွေယရနာလို့တွဲပြီးတော့သုံးလို့ရှိတယ်။အဲ့တော့ရွှေတွေငွေတွေရှိတဲ့ပုဂ္ဂိုလ်ဟာလည်းပဲတင့်အောင်တင့်နေရှိတယ်။အေးဒီပုဂ္ဂိုလ်ကရွှေရှိတယ်။ဒီပုဂ္ဂိုလ်ကငွေပိုင်တယ်ဆိုရွှေရောငွေရောဟာလူရဲ့ဂုဏ်သိက္ခာကိုမြင်မားစေတာဖြစ်တယ်။ဒါကြောင့်မို့ဟိရိဥဒ္ဓပဆိုတဲ့ယရနာဟာလည်းပဲရွှေငွေနဲ့အလားတရံတူတဲ့ယရနာနှစ်ပါးပဲဖြစ်တယ်။ဒါကိုလည်းပဲဒုသဏ္ဍမှာရရှိနေဖို့တို့조사ရမှာဖြစ်တယ်လို့နှလုံးသွင်းစဉ်းကျင်ထားဖို့လိုတယ်။ပဂတိရွှေရင်ငွေတွေပိုင်ဆိုင်ယုံနဲ့เนาะဘဝမှာကြီးပွားတိုးတက်တာဖြစ်တော့လေ။တန်လျာမှာကျတော့ပဂတိရွှေငွေကဗတ္တမိုးမှာရှိမှာမဟုတ်ဘူး။လောကလူတွေဟာရွှေဘလောက်ပဲပေါ်ပေါ်ငွေဘလောက်ပဲပေါ်ပေါ်ရွှေငွေကိုအကြောင်းပြုပြီးတော့လူပြေနတ်ပြေဆိုတာမရောက်နိုင်ပါဘူးအေးဒါကြောင့်မို့ရွှေငွေဆိုတဲ့ပဂရိယရဏတဲ့တန်မိုးရှိတဲ့ယရဏကဟိရိနဲ့ဝတ္တပပဲဖြစ်တယ်ဟိရိဝတ္တပရှိလာလို့ရှင်ကိုချင်းသီလပြည့်စုံပြီးတော့လူတော်လူကောင်းဖြစ်တယ်ဟာဟိရိဝတ္တပရှိဖို့အမှန်တမ်းအရေးကြီးတယ်မကောင်းတာကိုဆက်ဆုပ်တယ်ယွန်ရှာတယ်ဒါကြောင့်မကောင်းမှုကိုမလုပ်ဘူးမကောင်းတာလုပ်လို့သူတော်ဘာတွေကဲရှောက်ချုပ်ချမှာကြောက်တယ်ဩတ္တပကြောက်လို့မလုံးတာအဲ့တော့အရှက်နဲ့အကြောက်ဆိုတာလူလောကမှာတန်မိုးရှိတဲ့အရာနှစ်ခုယရနာနှစ်မျိုးပဲရှိတယ်ပေါ့လောကလူတွေကအရှက်မရှိဘူးဆိုလို့ရှိရင်ကိုယ်သိခါကိုယ်မထိန်တော့ဘူးအကြောက်အလန့်မရှိဘူးဆိုရင်ငါဘယ်သူမှခရီးမဆိုင်ဘူးလို့ပြောလို့ရှိကြတယ်ပေါ့အေးဘသူမှခရုမဆိုင်တဲ့ပုဂ္ဂိုလ်နဲ့လှုပ်ချင်ရလှုပ်တဲ့ပုဂ္ဂိုလ်နှစ်ဦးရဲ့ဘဝဟာအင်တမန်နှိမ့်ကြတဲ့အနေအထားမျိုးရောက်ပြီးကိုချင်းသီလာဆိုတာရှိမှာမဟုတ်ဘူး။ဟိရိနဲ့ဥဒ္ဓမရှိမှကိုချင်းသီလာဆိုတဲ့ယရနာကိုပိုင်ဆိုင်နေတာဖြစ်တယ်။ဟိရိဥဒ္ဓပမရှိရင်သီလာဆိုတဲ့ယရနာကိုလည်းပဲပိုင်ဆိုင်မှာမဟုတ်ဘူး။ဒါကြောင့်မို့ဟိရိဥဒ္ဓပဆိုတဲ့ယရနာနှစ်ပါးကိုလည်းပဲဒုတွေဟာတတိထားပြီးတော့ရှာဖွေကြရမှာဖြစ်တယ်ရှင်နေနှလုံးထဲမှာမရှိသေးရင်ရှိအောင်လုပ်ဖို့လိုအပ်တယ်ဒါဟာအရေးကြီးတယ်လို့သူတို့ဆုံးလို့ပဲเนาะနောက်တစ်ခုကတော့ဘာလို့ဆိုရင်တုတ္တဆိုတာတရားဓမ္မကိုကြားနာခြင်းမှတ်သားနာယူခြင်းပညာသင်ယူခြင်းလေလာခြင်းစူးစမ်းခြင်းဒါတွေကိုတုတ္တရှင်နနာမထေမြတ်မြတ်စွာဘုရားဟောသမျှတရားတွေကိုနာယူမှတ်သားတုတ္တဆိုတဲ့စကားလုံးက
ရှေးခေတ်ကနားချောင်ပြီးတော့တင်ယူတာဖြစ်တော့ကြောင့်တုဒ္ဒဇာနာအတ္တေလို့ဒီလိုအဓိပ္ပာယ်ပြန်ညာတယ်သို့သောနာယုနာရမဟုတ်ဘူးနာပြီးတဲ့အခါမှာမှတ်သားတယ်မှတ်သားပြီးတော့လေးလာတယ်စူးစမ်းတယ်အဲ့တော့တုဒ္ဒဆိုတာပညာအတွက်တန်ဖိုးရှိတာဖြစ်တယ်အခုလိုတရားဝဲကြီးတွေလုပ်ပြီးတရားနာတယ်ဆိုတာမကြဘူးတာတွေကြားရတယ်ကြားဘူးတာတွေပို့ပြီးတော့ရှင်းနေပြတ်သားစွာသိရ ဆပ်ချက်မေတ္တာလို့ခေါ်တယ်တည်တည်တည်တဲ့အချက်လက်တွေကိုတည်လာအဲ့ဒီတည်လာတဲ့တန်ဖိုးဟာအလွန်ကြီးမားတယ်ပေါ့ဒါကြောင့်မို့တုဒ္ဒဆိုတာလူတွေဟာရှာဖွေကြဘောတုဒ္ဒရှိတယ်လူမရှိတယ်လူအလွန်ကွာခြားတယ်ဒါကြောင့်မို့လို့တုဒ္ဒဆိုတာလေရတနာတစ်ပါးပဲဖြစ်တယ်ပေါ့တုဒ္ဒရတနာကိုစီးဘူးအထောက်ကြမှာဖြစ်တယ်မန္တိဆရာတော်ကြီးကတော့မြဲ့ရွယ်တုဒ္ဒ เจ้าเมียเยเวสุราชีเอริเจ้าเมียเยเวสุราเจรณาหาตุฏฐะเนี่ยอลาตรันตุเรสုံเนี่ยอย่างမျိုးမျိုးထွက်တယ်အယောင်မျိုးမျိုးထွက်တယ်လို့ဘုဒ္ဓတာမျိုးစုံရှိတဲ့ပုဂ္ဂိုလ်ဟာလောကမှာပဲဖြစ်ဖြစ်လောကုတ္တရာမှာပဲဖြစ်ဖြစ်သူဟာသူများတဲ့ตาတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဟောဒါကြောင့်မို့เมียเยเวตุฏฐะเจ้าเมียเยเวเนี่ยอลาตรันตุเรလို့ ဆိုဆုံးတာပေါ့အဲ့ဒီတုဒ္ဒဆိုတဲ့ရတနာကိုဘယ်လိုတူးရမလဲအခုလိုတရားဝဲကြီးတွေလုပ်တဲ့အခါမှာတရားကိုခေယူဆိုင်နာတယ်မှတ်သားထားတယ်စာဥ္ဇရဏိဖတ်ရှုတယ်လေ့လာတယ်ယန္တန်ဃာတွေနဲ့ဆုံသေးတဲ့အခါမှာကိုမသိတာကိုမေးတယ်စာသင်တယ်အဘိဓမ္မာသင်တန်းတက်တယ်ဓမ္မသင်တန်းတွေတက်တယ်ဆိုတာဒါတုဒ္ဒ အဲ့ဒီနည်းနဲ့တုဒ္ဒဆိုတဲ့ယရနာကိုရအောင်ရှုတာမသိတဲ့လူနဲ့သိတဲ့လူဟာအလွန်ကွာခြားတယ်မသိသေးခင်ကနဲ့သိလာတဲ့အခြေအနေတစ်ခုဟာအလွန်ကွာခြားတယ်ဒါကြောင့်မို့ဘဝမှာအေးအေးတက်တက်တာတာမနေဘဲနဲ့ရသမျှအချိန်လေးမှာတရားကိုလည်းကြိုးစားနာရမယ်မှတ်သားချရမယ်ဘောဓုဒ္ဒဆိုတာစီဘူးအထောက်ရမယ် လောကမှာအကျိုးရှိရာအကျိုးဆောင်ပညာရအမျိုးမျိုးစီဘူးအထောက်အကူเนาะသူများအသက်ကိုတတ်တဲ့သူများဥစ္စာခိုးတဲ့မကောင်းတဲ့ပညာရမျိုးကလွှဲရင်လောကမှာကြီးပွားတိုးတက်နိုင်တဲ့ပညာဘဟုတုတ္တတွေကိုစီဘူးအထောက်ကြရမှာဖြစ်တယ်အဲ့ဒါလို့စီဘူးအထောက်ခြင်းဖြင့်တုတ္တဆိုတဲ့เจ้าမြတ်ရွယ်ရတနာကိုပိုင်ဆိုင်သူဖြစ်မှာဖြစ်တယ်ပေါ့တုတ်တုတာတုတ္တဝတ္တနိ အဲ့ဒီတုဒ္ဒကိုဘာနဲ့ရနိုင်တယ်လဲဆိုရင်တတ်ခြင်းနဲ့သိခြင်းနဲ့ဆိုတဲ့သံတန်းနဲ့ရနိုင်ပါတယ်သိခြင်းနဲ့ဆိုတာနဲ့ပဲတုဒ္ဒရတယ်တုတ္တုတာသိလို့တဲ့နားထောင်လို့တဲ့ဆိုတဲ့သံသရှိပြီဆိုရင်တုဒ္ဒဝတ္တနေဘောဓုတ္တရေတို့ပွားလာမှာဖြစ်တယ်ဒါကြောင့်တတ်ခြင်းနဲ့စိတ်သိခြင်းနဲ့စိတ်လေးကိုမွေးပါ အဲ့ဒီမွေးလိုက်လို့ရှိရင်တုဒ္ဒဆိုတဲ့ယရနာကိုပိုင်ဆိုင်လာမှာဖြစ်တယ်ပေါ့တုဒ္ဒပိုင်ဆိုင်လာရင်ဘာဖြစ်လဲတုဒ္ဒံပညာရဝဋ္ဌနာတုဒ္ဒဆိုတဲ့အကြမ်းမြင့်ဘောဓုတ္တရေပေါ်မှာဆင်ញင်သုံးသက်တတ်လို့ရှိရင်ပညာဆိုတဲ့အသိဉာဏ်တွေဖြစ်ပေါ်လာမှာဖြစ်တယ်ဒါကြောင့်တုဒ္ဒကိုစီးပူးပြီးတော့ပညာကိုရအောင်လုပ်ချင်တာမှာဖြစ်တယ်ပေါ့ဒီလိုဆိုလို့ပဲပေါ့
မမေးချဘူးပေါ့နောက်တစ်ခုကဘာလို့ဆိုစံခစံခဆိုတဲ့သဘောတရားကစွန့်လွတ်ခြင်း generosity ရည်ရောခြင်းကိုပိုင်တာတဲ့ပစ္စည်းတစ်ခုကိုကိုတယောက်တည်းသုံးမယ်ဆိုတဲ့စိတ်မမွေးဘူးလိုအပ်တဲ့ရှိတဲ့ပုဂ္ဂိုလ်တွေကိုကိုတန်းတန်းတည်းပေးဝေတဲ့သဘောစံခဆိုတာစွန့်လွတ်တဲ့သဘောဒါလို့ဆိုလို့အသေးဆုံးကင်ထားတာမျိုးမဟုတ်ဖဲနဲ့မြန်မာလူမျိုးတွေကတော့ပြောစရာမရှိတော့အောင်ရသော်ပြားရဲ့အဆုံးမရရှိထားလို့နဲ့တူကဘာမှာဆိုလို့ရှိရင်အလူအတန်းမှာနံပါတ်1ဟာမြန်မာနိုင်ငံပဲဖြစ်တယ်ဟိုးချမ်းသာတယ်ဆိုတော့အမေရိကန်နိုင်ငံနဲ့တောင်ကြော်တက်သွားပြီမြန်မာလူမျိုးတွေရဲ့အလူအတန်းကနံပါတ်1တရဟိုဘက်မရှိတော့လို့နော်နံပါတ်1ရဲ့ဟိုဘက်ကိုရောက်သွားတဟာစာကဆိုတဲ့ယရနာကိုပိုင်ဆိုင်ထားသည့်အတွက်ကြောင့်ဖြစ်တာ
Sangha sunaha. Misariya sunaha. Ngāda tūme sunaha. Wondu dhade, namyo dhade. Tava vādiyāya sanjimebe. Pshite. Misariya dhivega. Ko yādalo dumyāma yāsejemu. Ko jīpvādalo dumyāma jīpvāsejemu. Ko lādalo dumyāma lādsejemu. Ko chanda jwewādalo dumyāri majwewāsejemu. Ko niyādalo dumyāri gumanezejemu. Eri seipok seyogu. Misariya lukha. Eri misariya sanjimebe dhuva. Padhuwe pshipi. Ngālu nīnāyā. Ngālu sānāyāsī. Ngālu nīnāyāsī. Kuyātāre pisikule. Namyotondo mu mishivene. Pebuya sindhi. Sejo abhino leshidu lu. Sore. Payeta pāni. Sejo abhino leshidu. Namyotondo mu mishire pokumyu. Pekande leshire pokumyu. Sākha lukhara. Pēyīn āmīnē sūrāhā dīgane kēmā lēvē tīnśā pārēmā. Pārēvē pēyīn pēlāy lūsīn yāmā vē tīchārē, no? Mā pēyīn kē kē chūnātē, pēyīn no ālūhā pīlē nōrā. Tājāmu kēnē lūrē pēyāni jārā. Apāyīn lūrū, apēlāyīn, hālā. Ērīlū, pēyīyāvē pēyīn, pēmē kāmē sūnūsīn lūrīhā. Lelai gugu kesa de kuha chobi dwara. Di luye tava wako ha. Pekan yendi omiya i sure sakaha. Mangane sakata kuha. Peya webhebhe. Dana kaumu ha. Ludu udiyaku swasa naine. Swanyi shiri. Dana ha. Chanane bhagole, mayinjire bhagole, yinji onlunane, adhanda, dhamanan dhana, dhanan tavata tarakam. Dhana ha, mayinjire bhagole, yinji on. Kaita de kuidama, chulay lusin, shinji la, dharamanya. Dhanan tavata tarakam, pijin kanye ha, yakadehu omyane. Dhanane, duri ha, senyo la jare. Dajamu sangha sure diyahalewe lulogama yeranadava apshibane. Namyotondomu mishivene sunlumune. Danakamu vimiru swangha shirimya piusujame. Yaswabhyaga pisiyosa ya onshadhare kama namati kuchana on nibu. Namani mibare kuchana on piusubu. Namato Midāsu chanāo nebu. Nambali, swimyu meiswiri, meiswiri tenghāri, kūnyi loāyem pēnāimbu. Namangā dhāna kaumu piubo. Pisiyosa shārai shārai. Eri ngāmyu dhe pisiyosa u shārāpshate. Eri dāyin tōng chāmesun, kuyātāre pisiyu, sanitajā tōng suyā yaulu. Vāmyo phoya pshate lu. Yāsāpjāga dhīlu khotārāsī. Dajamu sākha sūre yaranāha sūnlubhīra bīvē kāme sūrāsī eri pokuhā chaniyābhāma chanāre tūgura pāne upamā pētārā sākha tāntāre. Tāntā sūre chamyane lādhāra tūre lūtru tōnāre. Ero sākha sūre sūnchēmu hāneve. Evdama tamoshire tanda chaumyene ladran tūlu sākha ule yaranādhavāpṣi matātā chāmāpṣite. Nau saunta kūvāra vārosu pinyā. Dāngaro yaranādhema tamochi saunu saun. Lokama paramyāre tamochi da chaumyene tamochi da pāle lu saun. Sain lo piyo amapshita. Dajamo lo piyanyaha saine ladra durepo. Piyanyasure yaranaha tamuchi maare saine yidwe kaune saine ladra duro. No? Piyanyaha sain chaukta.
มันนี่เสียรอยก็ตื่นขึ้นมาได้มาแทบไปแล้วเจ็บชาเออแล้วก็มาดำมือชิมาซะมาสิ่งพิเศษตัวเว้ยดูเรื่องเย็นเว้ยมาสิเรื่องเยรนาดีเรื่องมาเลยเว้ยดำมือชิมาเรื่องเยรนาหาปัญญาเว้ยพิเศษบ่เอริปัญญาสุเรเยรนาอุปัยใช้องโจซาบุด้วยเนี่ยก็เยรนาอุดามมาชาจันเนี่ยสิ่งเนี่ยก็เยรนาอุเดชาบุลูกอัดบ่ ยศสาวยาก็ปัญญาญาจีเจ้าสิ่งนี้หอบโยธาเลยใช่ไหมอาลาวก็ไปดูจีก็มีเลยกระทันตุเลยไปดีปัญญาเอริลูกแต่มูชิลาเลยสิ่งนี้ลักษณะจุเลยปัญญาสุเลยยันนาเปรูนี้เนี่ยยันไหนบ้างเลยสุรยศสาวยาตุตุตาเลยไปดีปัญญา เป็นที่เจเนสัยสิยาบาลเลยเยจิจงอ่ะปัญญายาเจนที่เจเนสังหาที่กาจาเลยรู้สึกอายามาที่เจเนตัดเจเนลีลาเจเนสุสันเจเนสุราดาเยจิจงแล้วก็ลูริฮามาดีราฮามาดีเจนุมาดีจาราดาพิเศษที่เจนุลีลาสิบุไลเองที่จาราดาพิเศษถ้าจะมูที่เจเนสัยกูมวยบ่า ที่เจเนสัยมวยลุ่ยสิปัญญาสุเรียรนาวยาสิลามาพิบาลเอ้คนนั้นก็พิจารณาสักการณ์เนี่ยเป็นเศรษฐีตุตุตาเลเวดีตุตุตาตุตาวุฒินีจานาเจเนสัยแต่เช่นที่เจเนสัยสิ่งตุตาตุเตลามะตุตันปัญญาญาวุฒินะตุตาเรียนญาลาลุ่ยสิปัญญาตุเตลามะปัญญาญาอัตถังสานาดี ปัญญาสิลาลุ่ยสิโลกะปวายะเทวะเจ้าเนี่ยจูเจ้าเนี่ยสุขวัชชาติลามาพิเดถ้าจะปัญญาสิมาปวายะตัมบูฮะมีนูบุยะเศรษฐียาวสิมาพิเดถ้าจะปัญญาฮะมีนูบุยะพิเดโอ้เอ๊ะเชิงการอภิญญ์เปล่าเลยไหมปัญญาบุเป็นนี่เนี่ยยานัยโนสุนตุตุตาเลเวดีปัญญาที่เจนได้เช่น เนี่ยเสสนาสิไลบีสุรุษีที่ปัญญาสุราญาบาลีปัญญาสุราฮะเส้นสาบุเช่นเนี่ยเส้นสาบีเราญาอยู่อะไรพิปอลาร์อะไรอดีตเนี่ยสวัสดิ์ดีนี้คิดปัญญาเยสุบีเราเกลีริกูจังท้าจ้าเวลาเรื่องเชิงงานเดชสาบีเรากลีริกูจังท้าพาลูกทารงสุยปัญญาเต็นเนลุปโยจ้า ตัวเกลีริตินาปัญญาลานุสสปัญญามหาภูพาตินีราลุสสสัพเพขอนเจ้าอย่าดิวตินตุตาดิวตินยาราพเชดตุตาสุเรเจ้าอย่าดิวตินนาดาพเชดโอ้เกลีริไลนายะเมปวามาจงดุยะเมเชลเลดิวสินลิมโยจัตติจารินาพเชดดาพิปัญญากะเปมารุนุสส เอริเฉลี่ยดีบ่มาเสียงตรงตันลุตีลาเรอดีจามาปัญญาลุตีที่ชาจะคุยชามมาตาระบุโลเรเจ้าเนี่ยมาเตน่าสับเจ็บเมตตาลุขอเรเจ้าอย่าดีกูเตน่าเฉลี่ยปัญญาเตน่ามหาเดวุตัวเจ้าอย่าดีกูไม่เต็มเนี่ยปัญญาสุรามียาบุปัญญาสุรามียาปัญญาสุราฮะ เอริปมาเชื่อคำพิโรสเส้นสารุตีลาเรติกามาปัญญาลุดูไม่ผิดเอริปัญญาฮาโรเยรนาเรเรมาตัมบุสีสมาเวอีถ้าจะเชื่อคำอาภิญญ์ปัญญาพิโรจิไรเมสุยตัดหาสุราเยเนกะเยรนาพิเดตีลาสุราเลเยเนกะเยรนาเรพิเดฮิริสุราเลเยเนกะเยรนาเวพิเด ปัจจุบันสุราเลยยินเนี่ยยันนาพิเดตุตังสุราเลยยันนาดวาพิเดสังฆสุราเลยยันนาดวาพิเดปัญญาสุราเลยเวยันนาดวาพิเดเสรนาโกชาบุเชนสุราอภิญญายันนาเรจิตาชาบุสัยมกุเวเนกุยเนมาสีเรยันนาเรกุเลดูเรดูยาอัลลอฮ์มาลุทีอดีเลวตีบุเอ็มดามาเยจิบาลเอริลุตีไลบีสุโรชิน อากุลุตัมมุชิเดโลกียรนาเลยยามาพิเดโลกุตระยรนาเรวุเลยยาสิมาพิเดโลกีโลกุตระยรนาเรวุยาสิตวาระคามา
ti pienya yarana yabi suye. Achega apien bioin. Kanga e jugu ti jin sure. Kamadagada lama deti. Manyenye sure. Ti pienya yatabi suye. Ludiaoha. Magana loin, magana apsede, gona loin, gona apsede. Kudogan, agudogan, lekane. Kudogan, agudogan, jugu lekane. So light on it. Tuha. Makonyugu pira de agudu shao me, konyugu pira de gudu lo me, suri lama mo yakto ma vipsitipo. Eri pinyagani, timbira de ka lama mo yakto. Eri de semyene pinyaga, vipadana pinya. Mogo siara yiru hobyo nire, no? Mogo vipadana. Vipadana pinya. Ra vipadana pinya sura bhale lu, meji lai mesu. Vipadana sura. Tumyane mature a meme. Tumyane mature a mensura, pale. Tumyarega Logama, Sidemia, a yaregu, Miere, look, Mienare, Chanare, look, Mienare, Coloyan, Chite, look, Mienare. Oh, weep at the Najano. Tumyane mature, Mamievu, Miene, Sierre, look, Miene, Colochena, Mapsifulu, Miene. Anesa, Doka, Nada, Sure, Amiha, Vipadana, Tuchare, Amien, Tumiane Madure, Amien, Lusu. Eri Amiengu Yatlapo, Lo Atepo. Lanyo Mamane, Jinjan Jugo, Atolo, Vipadana, Dama Deti, Sure, Mangane, Amien Yatla, and Pacho Shido. Beyama, Mamievu, Mamievi, Dreja, Aloha, Jena, Seamagamu, Mamievu, Sura, Anesa, Jena, Seamagamu, Sura, Doka. เอ้กูรู้จะได้ไม่ผิดผู้สระอนัตตะไอ้หลูเมียนไล่ทะเพียงโลกิยรณารีปอมาผัดตวยพี่တော့ไม่หนีတော့ดียรณารีกูป่ายสั่งละได้คามาแล้วเวลောบะตะจีใต้ใบไม่ท่าတော့ဘူးซုံชုံตัวได้คามาแล้วเวสိတ်ต้อการิไม่อยากฟูโลกิยรณารีเนี่ยปัดตะพี่တော့ตรัตตามุริชอชะနိုင်เนี่ยเนาะ သိမ့်ပိုက်ထားမှုတွေကိုရှင်းချနိုင်တယ်ဘာကြောင့်လို့ဆိုရင်တပည့်သင်္ခါရအနေစာအရာခသိဟဘယ်ဟာမှမမြဲဘူးလို့ခံယူထားတာဖြစ်တော့ကြောင့်အဲ့ဒီခံယူချက်နဲ့အညီငါလည်းတနေ့တရားမှာဖြစ်တယ်ပစ္စည်းဥစ္စာဆိုတာကိုကတော့လဲသူ့ကိုစွန့သူကတော့လဲကိုယ်ကိုစွန့သူများကယူသွားလဲပါဝါတာအဲ့တော့ ပစ္စည်းဥစ္စာဆိုတာကိုယ်နဲ့ထာဝရဘယ်တော့မှမရှိဘူးတနေ့ကျတော့ပျက်စီးဆုံးရှုံးသွားမှာဖြစ်တယ်ဆိုတဲ့အသိဉာဏ်ဟာတွေ့တာမှုလောဘကိုရှင်းချလိုက်တယ်ရှင်းချလိုက်သည့်အတွက်ကြောင့်တွေ့တာမှုကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့စိတ်သောကကိုလည်းရှင်းချနိုင်တယ်တွေ့တာမှုရှိလေလေစိတ်သောကကြီးလေလေဖြစ်တယ်တွေ့တာမှုကိုရှင်းချနိုင်လို့စိတ်သောကကင်းဝေးသွားပြီဆိုရင်စိတ်နှလုံးအေးချမ်း
ปัญญาสิบุรุอะเดลุตรุสุรนาโซวิปัตตนาปัญญาเจญญะจุโกอัตถะไลเดกะมาโลภะริโทสะริโมหะริสิยะอัญญิติสิยะอปุฏฐิสิยะอยุฏฐิอาโลภะทุชินเลนปิรอะล้นจิเลนอี้มะเรนิพพานโกเมมอปิุไนเดอะเส้นทีออเมญญะพุญญะทีออยาสิตวานไนนาเพลุปัญญาหาสิ่นเนอะระหะตระนดูเรตัมโมจีมาเร ရှင်တဲကယရနာတဝါဖြစ်တယ်ဒါကြောင့်မို့ယရနာကိုရှာဖွေခြင်းဆိုတဲ့နေရာမှာဒီအဆင့်တိအောင်ရောက်အောင်ဒုတိတွေဟာရှာဖွေကြရမှာပရမယာယရနာနီလာကြောင့်ပြည့်ပစ္စည်းတွေကိုရှာကြံနေုံနဲ့ဒုတိတွေတန်ရာဝကလောအောင်မှာမဟုတ်သေးဘူးထိုပစ္စည်းတွေကိုလည်းပဲဘဝအတွက်ရှာကြံရမှာဖြစ်ပြီးတော့ဓိဋ္ဌတမ္မိုးရှိတဲ့တတ္တသီလသုဒ္ဓစာကဟိရိ ဥဒ္ဒဘာစာကသုဒ္ဒစာကပညာလို့ဆိုတယ်ဒီယရနာခုနှစ်ပါးကိုလည်းပဲဒုဒ္ဒရီဟာလက်မလော့အောင်ကြိုးစားပြီးတော့ရှာဖွေကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားနာယူထားကြပြီမြတ်ဗုဒ္ဓရဲ့အဆုံးအမအတိုင်းယရနာကိုရှာဖွေနိုင်ကြပါစေကုန်သတည်း Mita Boya, Tadawa Mya Swa, Tadawa Mya Swa,
Pi yan gua. Chanda javadi. Tadwa miyaswa. Pi yan gua. Chanda javadi. Midayi jan. Tonga pshan. Ninjan javadi. Midayi jan, tongapshan, ninjan javadi, tashi jamma, sichanda, luya sanda pivadi, tashi jamma, sichanda, Luya sanda bhivade. Damodaram bhivedva na vidatave tabuhada. Asaramarati divavo nivanam yandu taro. Damodaram lavadota moa saito gimyo ji ete asego. Bhivedva vanta shimja taujaya na jaya gondoja. Vidata vipusanjin nongileta sayata udamyarodi tambuhata pincha vedve yimetina gaito kisin rimpyao bimyao om pepshao akondi hondu sinzimadvi shicha vase gondari asaramra ujin le kwa najin le kinti jin le shintado titivongirita vupukhati kinyaya asipshibitado Nibana nibahu ko ibyurodu Tarawadiya chikin sikong winya durozim yadudi Jandu parvi asinzim yinem yinwe Malle bondi sayodo muja vase gondadi